AI စက်ရုပ်လိုဟန်ဆောင်နေတဲ့မိန်းကလေးကိုချစ်မိသွားတဲ့ CEO မင်္ဂလာပါရှင်ဒီနေ့မှာတော့စိတ်ဝင်စားဖို့ကောင်းတဲ့တရုတ်ချစ်ဇာတ်လမ်းတိုလေးကိုပြောပြပေးပါမယ်မင်းသားကတော့မိဘလက်ထက်ကလေးကအရန်ချမ်းသာတဲ့ကုမ္ပဏီပိုင်ရှင်တစ်ထေးဖြစ်ပြီးသူ့မှာထူးဆန်းတဲ့ရောဂါတစ်ခုရှိပါတယ်အဲ့ဒါကတော့စန့်ကျင်ပန်းလိန်ဖြစ်တဲ့မိန်းကလေးတွေနဲ့ထိတွေ့မိရင်မူးလဲတက်တဲ့အလက်ကျယောဂါတစ်မျိုးပါဒါကြောင့်မင်းသားသူ့နားမှာထားဖို့အတွင်ရည်မူမိန်းကလေးအစားထိုး AI စက်ရုပ်ကိုဤပညာရှင်တွေကိုဖန်တီးခိုင်းခဲ့ပါတယ်သိပ္ပံပညာရှင်ဖန်တီးထားတဲ့ AI စက်ရုံဟာလူအစစ်နဲ့တပုံစံနဲ့တူနေပေမယ့်ထိန်ချိုဟာခက်ပြီးတော့ကြမ်းတက်နာကြောင့် CEO နားမှာထားလို့မဖြစ်ဘူးလို့သိပ္ပံပညာရှင်ကစဉ်းစားမိပါတယ်။အဲ့ဒီအချိန်မှာပဲရုံးကိုပစ္စည်းလာပို့တဲ့ delivery ကောင်မလေးရဲ့ရုပ်ရည်နဲ့အရှံမောင်းကသူဖန်တီးထားတဲ့စက်ရုံနဲ့တူနေရကြောင်းသိပ္ပံပညာရှင်ကဒီမိန်းကလေးကိုစက်ရုံလိုဟန်ဆောင်ပြီးမင်းသားနားမှာအတွင်းရမှုဖြစ်လာစာကောင်းကောင်းနဲ့ခံထားလိုက်ပါတယ်။သိပ္ပံပညာရှင်ကဆရာဝန်တွေနဲ့တိုင်ပင်ကြည့်တော့မင်းသားရဲ့မိန်းကလေးတွေနဲ့ထိတွေ့လို့မရတဲ့ရှားပါးလက်ချေယောဂါကမိန်းကလေးနဲ့ထိတွေ့မှုများရင်ပျောက်ကင်းသွားလိမ့်မယ်လို့သိခဲ့ပါတယ်။ဒါကြောင့်မဲဒီမိန်းကလေးကိုစက်ရုပ်လုံးဟန်ဆောင်ခိုင်းခဲ့တာပါ။မင်းသားကတော့သူ့ကိုစက်ရုပ်တရုပ်ဖြစ်ပဲထင်မှတ်နေခဲ့တာပါ။မိန်းကလေးကမင်းသားခိုင်းသမျှတောင်းဝင်တွေကိုလိုက်လုပ်ပေးပြီးတနေ့မှာတော့ခေါင်းကိုပလေးနဲ့ရိုက်မိပြီးတတိမိလဲသွားတယ်။စက်ရုပ်ကဘာလို့တတိမိသွားတာလဲလို့မင်းသားကအံ့ဩပြီးတော့တန်တရားဖြစ်လာတယ်။မတော်တဆပဲမိန်းကလေးကိုမင်းသားကနမ်းလိုက်မိပြီးတော့အလက်ကျယောဂါကြောင့်မင်းသားကမူးလဲသွားပါတယ်။သူတို့ကနောက်ဆုံးမှာတော့ချစ်သူတွေဖြစ်ပြီးမင်းသားရဲ့အလက်ကျယောဂါလည်းပျောက်ကင်းသွားခဲ့ပါတယ်။